ချို့ agency တွေကိုယ်တိုင်ကလူကုန်မှုညောင်းနေတာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့လိုဘလို့ဒီတော့ဒီနိုင်ငံဘယ်တော့မှ reform ဆိုတာ decision ရှိမှာမဟုတ်ဘူး။ဒီကိတိကျုံမှုမှုတွေမှာဒီ sex worker တွေကအဓိကအနှိမ့်ကွက်ခံရတဲ့လူတွေဖြစ်ပါတယ်။ပညာတတ်တာပဲရှိတယ်။လူကုန်ကူးမှုဆိုတဲ့ awareness မရှိတဲ့အတွက်ကြောင့်လူကုန်ကူးခံတာရှိတယ်။မမတပီလုံးမှာရှိတဲ့ဝန်ထမ်းတွေကျုံပြုတ်ခံရတာမဟုတ်ဘူးလားဗျာ။